ရှိပြီးသားမြေလွတ်မြေလက်မြေရိုင်းဥပဒေဟာတောင်သူတွေအတွက်အကာအကွယ်မပေးသလိုအသည့်ပြင်ဆင်ထားတဲ့ဥပဒေကျမ်းဟာလည်းတောင်သူတွေကိုအကာအကွယ်မပေးနိုင်ဘူးလို့ဥပဒေပညာရှင်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေကသုံးသပ်ပြောဆိုနေကြပါတယ်။ရန်နိုင်စော်ဝင်းကပြောထားတာပါရှင်။အခုအသည့်ပြင်ဆင်လိုက်တဲ့မြေလွတ်မြေလက်မြေရိုင်းဥပဒေကျမ်းဟာအရင်ကရှိပြီးသားဥပဒေလိုပဲအောက်ခြေတောင်သူတွေကိုအကာအကွယ်မပေးပဲစီးပွားရေးလုပ်ငန်းရှင်တွေကိုပဲအကာအကွယ်ပေးနေတယ်လို့ဥပဒေပညာရှင်တွေကဆွေးနွေးပွဲပြုလုပ်ပြီးသုံးသပ်နေကြတာပါ။ဒီဥပဒေကိုဆွေးနွေးပြီးလွှတ်တော်ရဲ့ဥပဒေပြူရေးအဖွဲ့အစည်းအထိတင်ပြသွားမယ်လို့ဆိုပါတယ်။အဓိကပြောချင်တာကဘာလဲဆိုတော့ဒီဟာနဲ့ပတ်သက်လို့တော်တော်အတန်ဖက်ကြတယ်။ဒီဟာနဲ့ပတ်သက်လို့တော်တော်အတန်ဖက်တယ်။ဘာလဲဆိုတော့ဒေသမားတွေရဲ့ဒီအကျိုးစီးပွားဆိုတာအထက်ကျွန်တော်တို့ဘယ်လိုပြောမလဲဒီဟိုပါပေါ့လုပ်ငန်းရှင်များရဲ့လုပ်ငန်းရှင်စီးပွားရေးဟိုပါဖြစ်ပြီးတော့စီးပွားရေးဝင်လုံးမဲ့သူတွေရဲ့ဟာကိုသူကပို့ပြီးတော့အကောက်ကိုပေးထားတယ်လို့ဟိုဒါတော်တော်များများအတန်ဖက်ကြပါတယ်။တချို့ဥပဒေပညာရှင်တွေကတော့ဒီဥပဒေဟာရှိတော့မဖြစ်သင့်ဘူးလို့ဝေဖန်နေကြပါတယ်။ဒါပေမဲ့ဒီဆွေးနွေးပွဲကိုတက်ရောက်လာတဲ့လွတ်တော်ကိုယ်စားလှယ်တချို့ကတော့ဥပဒေရောရှိတဲ့နဲ့ဒါပေမဲ့အနိုင်ငယ်ပြင်ဆင်ဖို့လိုအပ်နေတယ်လို့ဆိုပါတယ်။မြေလွတ်ပြည်နယ်မြေဥပဒေမှာနေရာမြေဥပဒေနဲ့မှာရောကျွန်တော်တိုင်းပြည်မှာ80ရာခိုင်နှုန်းရှိတဲ့မြေဥပဒေတမူးချရပြီးအကောင်ပဲဒီနေ့ကြီးမပါသေးဘူး။ဘယ်ဆိုရဘယ်လွတ်တော်ကမှကျွန်တော်တိုင်းသားတွေတောင်သူတွေအတွက်မြေနဲ့ပတ်သက်တဲ့အာမခံချက်လက်သမားလို့ပြောလိုက်ပြီဆိုတော့မြေကိုဖက်ပြီးတော့အလုံးလုံးလာတဲ့ဒူးလို့မျက်စိနဲ့မြင်တယ်လေရီဥပဒေမှာဖပါမြေလူကျင်းလည်းမြေဥပဒေဖပါလေသွားရဲ့အတိတ်ပဲကြည့်တာတော့ဒီဥပဒေနှစ်ခုကိုပြန်ကြည့်လိုက်ရင်အရင်ကြီးများတဲ့သူပဲရေးလာပဲတွေးလိမ့်မယ်ရှိတယ်မရှိဘူးတော့သူတို့အမြင်ရတာဟုတ်ပါတယ်ဒါနဲ့လည်းရှိတဲ့ဥပဒေအနေနဲ့ကတောင်းရမားကိုမီးပြန်ပေးနေတော့အတောက်ကိုမပြုတ်နိုင်ပြည့်မြေလူမြေလက်နဲ့မြေရိုင်းများဥပဒေကို2012ခုနှစ်မတ်လကနိုင်ငံတော်သမ္မတကလက်မှတ်ရေးထိုးပြဋ္ဌာန်းခဲ့တာပါလက်ရှိအစိုးရတစ်ထပ်မှာတော့ဒီဥပဒေကိုပြန်လည်ပြင်ဆင်ဖို့ဥပဒေကြမ်းထွက်ရှိခဲ့ပါတယ်ကျွန်တော်ကတော့ရန်နိုင်ဇော်ဝင်းပါ Thank you.